ပါလုံးမနီဥယျာဉ်တော်တွေကိုအဝင်လမ်းဖြစ်ပါတယ်ရှင်မဘုရားလောင်းဖွင့်မြင်မှုတဲ့ရုပ်ထုမတန်တဲ့ပုံတွေအများစုရိုက်ကြတဲ့နေရာဖြစ်ပါလေဒီနေ့နောက်ထပ်3-4 မိနစ်လောက်ဝင်ပြီးတော့ဘုရားလောင်းဖွင့်မြင်မှုတဲ့လုံးမနီဥယျာဉ်နဲ့ရောက်ပါပြီနေရာတကယ်ပူပြင်းနော်allez ya la nikat doya yo koပြောလိုက်ရှင်ပြောဒီဥယျာဉ်နဲ့သွားတာလားနေရာပါပြောလိုက်နေပူရလေးကိုပြောပါမရရသေးဘူးမလားဟောရိုက်နေဟောဒါကတော့နီပေါနိုင်ငံဘုရားရှင်ဖွားတော်မူခဲ့တဲ့လုံးမနီဥယျာဉ်ဖြစ်ပါတယ်ဒါကတော့ဘုရားရှင်ရဲ့ဘုရားအလောင်းတော်လေးနဲ့ပုံကံလေးဘုရားလောင်းတော်ဖွားတော်မူရာလုံးမနီဥယျာဉ်တော်ကြီးဖြစ်ပါတယ်ခုကတော့ဒီမှာနေ့လေတနာရီဝန်းကျင်လောက်ဖြစ်တော့နေပူရှိန်ကောင်းနေတဲ့ကြားထဲမှာဒီစားနေတယ်လေဒီမိတော့ပတ်ကုန်တယ်ဟုတ်တယ်ဟုတ်လားဒီစားလုံးရိုက်ရှင်တဲ့အချိန်မှာပဲပြော